လေယာလုပ်ငန်းခွင်အတွင်းစိတ်တင်မှုမကြာခဏဖြစ်ပွားတတ်ပါသည်ပိုးသဆေးအစိတ်တင်ခြင်းသည်အထူးစိုးရိမ်ဖွယ်ရာရှိတဲ့အစိတ်တင်ခြင်းနဲ့နာတာရှည်အစိတ်တင်ခြင်းဆိုပြီးပိုင်းခြားလို့ရပါတယ်ပထမပြင်းထန်သောအစိတ်တင်မှုပိုးသဆေးလိမ်ပြီးနောက်နိုင်ရည်နှဲငယ်အတွင်းသို့မဟုတ်ဖြစ်ပွားသည်ပုံမှန်လက္ခဏာများမှာခေါင်းခွက်ခြင်းပြိုအန်ခြင်းမျက်လုံးများရားရင်ခြင်းသွေးထွက်တန်ယိုမျက်လုံးများအမြင်မူဝါခြင်းနှင့်ကြွတ်သားများတောင်းတင်းခြင်းတို့ပါဝင်သည်နာရာရှည်ဆွဲလန်းမှုသည်အချိန်ကြာလာသည်နှင့်အမျှတိုးတက်လာသောကြောင့်အသက်ဆုံးရှုံးနိုင်သည်ပုံမှန်လက္ခဏာတွေကတော့အရင်ကထက်ပိုမောပန်းလွယ်တာအာယုံစုစိုက်မှုမှတ်ဉဏ်နဲ့နားလည်မှုလျော့နည်းလာပြီးရင်ဘက်မှာတင်းတင်းကြပ်ကြပ်ခံစားရခြင်းသို့မဟုတ်တစ်ပတ်ကိုတစ်ကြိမ်ထက်ပိုပြီးခေါင်းခွက်ခြင်းတွေဖြစ်ပါတယ်ပိုးသဆေးအစိတ်တင်ခြင်းကိုကာကွယ်ရန်အခြေခံကြဆုံးတဲ့လမ်းမှာအကာအကွယ်ပစ္စည်းများကိုဝတ်ဆင်ပါအလုံးမစမီပိုးသဆေး၏အရေးပြားတဲ့သို့စိတ်ဝင်မှုကိုကာကွယ်ရန်အထူးကာကွယ်ဆေးအင်ဂျီမျက်နှာဖုံးကာကွယ်ရေးလက်အိတ်နှင့်မျက်မှန်များကိုဝတ်ဆင်ရမည်ဒီအချိန်တွင်ကာကွယ်ဆေးအင်ဂျီသည်ကိုယ်ပူချိန်ထိန်းသိမ်းနိုင်ပြီးချွတ်ပြန့်ထွက်မှုအလွယ်တကူလှုပ်ဆောင်နိုင်သောပစ္စည်းဖြင့်ပြုလုပ်ထားရန်လိုအပ်သည်ယခုအချိန်တွင်မျက်နှာဖုံးသည်တမွေကမျက်နှာဖုံးသို့မဟုတ်ကြောင်မီသွေးမှုကိုကာကွယ်ပေးသည့်မျက်နှာဖုံးများကိုအသုံးပြုရပါမည်ဒါအပြင်ခွန်အားနေပြီးပင်ပန်းနှွက်နေချိန်မှာပိုးသဆေးဖြန်းတဲ့အခါတင်ဟာကိုဝန်ဆောင်ချိန်ဒါမှမဟုတ်တမရာလာနေတယ်ဆိုရင်ပိုးသဆေးဖြန်းခြင်းကိုလုံးဝမလုပ်သင့်ပါဘူးအလုံးလုံးချိန်တွင်ဆေးလိပ်တောက်ခြင်းကိုတေချာပေါက်ရှောင်ရှားရမည်ဖြစ်ပြီးပိုးသဆေးဖြန်းချိန်တွင်ခါဖြစ်မဟုတ်လျင်လေပင်တွင်ရှိတဲ့တူးမအားတစ်ခုခုချိတ်ချွေးတုပ်လို့မရတဲ့အပြင်ချွေးတုပ်ထားတဲ့တူးမအားကိုပလတ်စတစ်အိတ်ထဲတွင်ထည့်ထားပြီးတော့တင်းဆဲထားရမည်ဖြစ်သည်ပိုးသဆေးဖြန်းပြီးပါကချက်ချင်းရေချိုးပြီးသွားများကိုပုတ်တိုက်ကအတွင်းခံပါဝင်အဝတ်စားများကိုပြောင်းလဲတူးမွတ်အစင်ပါပိုးသဆေးစိတ်တူးဝင်ခြင်းကိုကာကွယ်ပေးတဲ့အကာအကွယ်တူးမွတ်အစားကိုချက်ချင်းရှုပ်ဖွပြီးနောက်တခြားတူးမွတ်အများနဲ့တီးတန့်သိမ်းထားရမည်ဖြစ်သည်ပိုးသဆေးကိုစီမံခန့်ခွဲရာတွင်တတိထားရန်လိုအပ်ပါတယ်ပိုးသဆေးများကိုတုတ်ခတ်ထားသောတီးတန့်သို့လောင်တက်တာတွင်တင်းဆဲထားပြီးအသုံးပြုထားသောပိုးသဆေးပုလင်းများကိုတီးခြားစွန့်ပစ်သည့်နေရာတွင်စွန့်ပစ်ရန်လည်းတတိထားရန်လိုအပ်ပါသည်ပိုးသဆေးဖြန်းတဲ့အခါထိတွေးမိရင်ဘာလုပ်ရမလဲပိုးသဆေးများပါးစပ်ထဲသို့ရောက်သွားပါကချက်ချင်းရေဖြစ်ပလုတ်ချင်းပြီးတော့ပိုးသဆေးကိုတောက်မိသွားရင်ရေဖြစ်စားရည်ကိုပဲဖြစ်တောက်ပြီးနောက်အန်ပြီးတော့ပြီးသဆေးများပြန်ထွက်မလာတော့တဲ့အထိအန်ထုတ်ပါမယ်အရေပြားပေါ်ရောက်ရင်စက်ပြနံပါတ်နဲ့အနည်းဆုံး15မိနစ်လောက်တေချာဆေးကြောပါတိမျက်လုံးတွင်အဖူများပေါက်ပါကအနည်းဆုံး15မိနစ်ခန့်ရေအောက်တွင်ဆေးကြောပါတိမျက်လုံးပေါ်တွင်ပိတ်စလေးဖြည့်ကာကွယ်ကဆေးရုံသွားပါဒီအချိန်မှာမျက်လုံးကိုလုံးတုံမပုတ်တင်ပါဘူးပိုးသဆေးစိတ်တင်ခြင်းကိုကာကွယ်ရန်တက်တောင်းတတာရှိသောအလုတ်ထက်ဘေးကင်းရေးကိုဦးစားပေးသည့်စိုက်ပျိုးရေးလုပ်ငန်းကိုလေ့ကျင့်ကြပါစို့